ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းအောင်ကျော်ရေးသားခဲ့တဲ့ဝိညာဉ်ဓာတ်ပုံဆိုတဲ့ဝိတ္ထုဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေဒီနေ့ကတော့မကြီးပင်ရန်ရွာကကိုမြတ်သွေးရဲ့ဇာဗနာကိုမြေချတကြိုမဲ့နေဖြစ်ပါတယ်ကိုမြတ်သွေးကလွန်ခဲ့တဲ့3ရက်ခန့်တုန်းကပို့ထီပြီးဆုံးပါသွားခဲ့ပါတယ်ကိုမြတ်သွေးဆုံးသွားတော့ဇနီးဖြစ်သူမတင်ဝင်းကငယ်ရွယ်သေးတဲ့သားသမီး3ယောက်နဲ့ကြံရစ်ခဲ့ပါတယ်ကံကြမားဆိုတာကလည်းအခက်သားလားပါမင်းနဲ့ရာကိုလှန်ဆိုင်တယ်ဆိုသလိုမရှိရှာလို့ငါးဖားလေးတွေကိုရှာကြံစားရတဲ့ဘဝမှာတော့တနေ့ကမိုးတွေတဲနေတဲ့လမ်းမရက်တရက်မှာကိုမြာသွေးခမချောင်းကလေးရဲ့နဘေးနားမှာထောင်နာတဲ့မျိုးတွေကိုဖော်ဖို့သွားပို့ထီခဲ့ပါရီတာဇော်မင်းအားသောနဲ့အိမ်ထီရအောင်လို့အတင်းပြန်လာတဲ့ကိုမြာသွေးအိမ်ရှိကိုလည်းရောက်ရောမိတင်ရေမိတင်ဆိုပြီးနှခွန်းသာခေါ်လိုက်နိုင်ပါရီအင်္ဂလိပ်ရှိမှာဟထိုးလဲပြီးတော့တေပွဲဝင်သွားရှာပါတယ်အလိုကိုမြသွေးရဲ့အတန်းနဲ့တူလိုက်တာဆိုပြီးဇနီးဖြစ်တဲ့သူမိတင်ကမိခွက်လေးကိုထွန်ရင်းအိမ်ရှိကိုဆင်းလာတော့မိုးရေထဲမှာလဲကျသေးဆုံးနေတဲ့ကိုမြသွေးကိုတွေ့ရပါတယ်အမလီလောက်ကြပါအောင်တော့ဟောဒီမှာကိုမြသွေးတယောက်ဘာဖြစ်လာတယ်မသိဘူးဆိုပြီးအနီးပါကအိမ်ကြီးချင်းတွေကိုအော်ဟစ်ကူညီတောင်းပါတယ်အိမ်ကြီးချင်းတွေရောက်လာတော့ကိုမြသွေးတယောက်ဟာအသက်မရှိတော့ပါဘူးဒီတော့လေအတူပါအတွက်ပြင်ဆင်လုပ်เสียရရှိတာတွေကိုဝိုင်းဝန်းလုပ်ကင်ကြပါရယ်ကိစ္စတွေအားလုံးကိုတော့မကြီးပင်ရန်ရွာကကာလာသာခေါင်းဆောင်ထုံးမောင်ကဦးဆောင်ပါရယ်ဖုန်ကြီးကိစ္စကိုတော့ကျုပ်တို့ရွာကလေးထိပ်ကရွာဦးကြောင့်เสียရတော့ဥတော်ပိတာကတာဝန်ယူပါရယ်မကြီးပင်ရန်ရွာကလေးမှာအတူပါကိစ္စပေါ်လာပြီးဆိုရင်တော့တစပြင်းတုတ်တန်ကဟိုးကရွာစုံလေးမှာရှိတဲ့ခရီးပင်ကုန်းဆိုတဲ့တုတ်တန်လေးမှာပြုတ်လုပါရယ်အခုလေရက်ရွာတလေထုံးစံတွေအတိုင်းမြာသွေးရဲ့ဇာပနာကိုမွန်လွဲတနာကြီးလောက်မှာရွာသူရွာသားတွေနဲ့ခရီးပင်ကုန်းတုတ်တန်လေးကိုပို့ဆောင်တကြိုကြမှာဖြစ်ပါတယ်ဂျေးလက်တော်ရွာဆိုတာကလည်းသိရတဲ့အတိုင်းပဲတူဦးဒုက္ခရောက်ပြီးဆိုရင်တော့မခေါ်လိုက်နဲ့ကူညီမဲ့သူတွေဝိုင်းဝန်းမဲ့သူတွေကအများကြီးပါမြာသွေးရဲ့ကုသိုလ်လို့ပဲဆိုရပါမယ်ဒီကနေ့အသုဝချမဲ့ရက်မှာတော့မိုးလေဝသကကြည်လင်းလို့နေပါတယ်မတီကူပန်လာတဲ့ဝင်ငွေဆိုတာကလည်းမနှဲတော့ပါဘူးသူ့ရဲ့ကိစ္စပြီးရင်နောက်မှသူ့ရဲ့မိသားစုအတွက်အနေချင်းဆိုသလိုကြံနေရစ်ခဲနိုင်ပါ रे လူတယောက်အတွက်နာရေးဆိုတာကအရေးကြီးပါ रे တော်ရမှာမို့လို့ဇယိစကားဆိုတာကလည်းအနှဲငယ်ကျင်းပါ रे မြို့မှာဆိုရင်တော့ရွာလေပါပြီဒီလိုနဲ့တဏှာကြီးတသားလောက်မြတ်သွေးရဲ့အတုပါကိုမြေချဖို့အတွက်ရွာသားတွေကတည်ဆောင်ရင်ခရီးပင်ကုန်းတုတ်တန်လေးကိုတွားရောက်ကြပါရယ်သူ့ရဲ့ယောက်ျားရှိစဉ်တုန်းကပုံရိပ်တွေကိုပြော့ပြော့ပြီးငိုနေရှားတဲ့မိတင်ဝင်းရဲ့အဖြစ်ကိုကြည့်ပြီးတော့အာသူဘလိုက်ပို့တဲ့သူတွေမျက်ရည်မဆဲနိုင်ဖြစ်နေကြပါရယ်ဒီလိုနဲ့ပဲခရီးပင်ကုန်းတုတ်တန်လေးကိုရောက်တော့တုတ်တန်လေးထဲမှာရှိတဲ့ဇရက်ကလေးမှာမြတ်သွေးကိုတော်ရဏကုန်းတင်လူကြီးတွေတရားနာနေတော့အာသူဘလိုက်ပို့တဲ့လူတွေထဲမှာမကြီးပင်ရန်ရွာကအနောက်တန်လာတဲ့လှခင်းတဲ့ပေတိုးထွန်ကျော်အောင်မောင်ညက်စီဆိုတဲ့ကာလာသားတတိုက်လေးပါပါတယ်သုတ်တန်လေးထဲမှာဟိုနာဒီနာသွားရင်းနဲ့လှခင်ကမင်းကလေးတယောက်ရဲ့တပ်ပုံကိုကောက်ရပါတယ်အဲဒီတပ်ပုံလေးကမကြသေးခင်ရပ်ပိုင်းလောက်ကမှတည်ဆုံးလို့ဓာတ်စုထားတဲ့တည်ဆုံးသူတယောက်ရဲ့တပ်ပုံမှာမင်းကလေးရဲ့တပ်ပုံကလည်းအင်မတန်လှပပါတယ်ဟာဟဲ့အောင်လေးဟောဒီမှာကြည်စမ်းချောလိုက်တဲ့မင်းကလေးကနှမျောစရာကြီးဆိုပြီးလှခင်ကတပ်ပုံလေးကိုကြည်ရင်နဲ့ပြောတော့အောင်မောင်ကလည်းပေးလှခင်အဲ့ဒါကငါရည်စားกว่าငါမှရည်စားမရှိရနဲ့အတော်ပဲဆိုပြီးဓာတ်ပုံကလေးကအောင်မောင်ရဲ့လက်ထဲကိုရောက်သွားပြန်ပါတယ်ဒီနောက်တစ်ဖန်ကြော်ထွန်းပေတိုးနဲ့ညက်စီတို့ရဲ့လက်ထဲကိုသူကယူသွားလိုက်ငါကယူသွားလိုက်နဲ့တန်တရားလဲနေပါတယ်ဒါကငါရဲ့မိမားกว่าဒီလိုရုပ်ချော့ချော့လေးရရင်တော့တိတ်ပြီးတော့ကောင်းပါပဲလို့ထွန်းကျော်ကပြောတော့ပေတိုးကလည်းဟဲ့အောင်ထွန်းကျော်မင်းပြောတာမှားနေပြီအဲ့ဒါကငါကြီးသားငါရဲ့အဖေကပေးစားဖို့သဘောတူထားတယ်လို့ရှောက်ပြောပြန်ပါတယ်ဒ
ီတော့ညှက်စီကလည်းမင်းတို့တွေပြောတာတယောက်မှမမှန်ဘူးသူ့ရဲ့အဖေအမေတွေကငါနဲ့မပေးစားလို့စိတ်ညစ်ပြီးတော့အစိတ်တောက်တည်သွားတာဒီမင်းကလေးကငါရဲ့ချစ်ချစ်ပဲကွာငါရဲ့အိမ်ကိုခေါ်သွားရမယ်လို့ပြောပါတယ်ဒီနောက်မှာတော့တုတ်တန်လေးကကောက်ရတဲ့အမျိုးမြင်မသိချောမောလှပါတဲ့မင်းကလေးတယောက်ရဲ့တပုံကိုလှခင်ရဲ့အင်ဂျီအိတ်ထဲမှာထည့်လိုက်ပြီးမြတ်သွေးရဲ့ဇာပနာမြေချပြီးဆုံးတဲ့အခါမှာတော့သူတို့အားလုံးကမကြီးပင်ရန်ရွာကလေးကိုအသီးသီးပြန်ခဲ့ကြပါတယ်ဒီလိုမျိုးဖြစ်ပြခဲ့တဲ့အကြောင်းအရာလေးတွေကိုတော့လူကြီးတွေကတရားမှမသိခဲ့ပါဘူးလှခင်တို့လူငယ်တစုသားသိရှိခဲ့ပါတယ်အင်းကိုပြန်ရောက်တော့မြတ်သွေးရဲ့အာသူဘအင်္ဂလိပ်မှာလောက်ကင်စရာများကိုလောက်ကင်ရင်းနဲ့ညဘက်မှာလဲကာလသားတွေကိုအဖော်အဖြစ်ရက်လဲတဲ့အထိလှခင်တို့ကာလသားတစုကညအိတ်ဆောင်ရပါတယ်ဒီလိုနဲ့ညဘက်ကိုရောက်တော့ရွာမြောက်ဘက်ရွာဦးကျောင်းကနေကလတ်တက်ခောက်တန်း၁၂ချက်ကိုကြားရပါတယ်။မြာသွေးတို့ရဲ့အင်္ဂလိပ်ပေါ်မှာတော့စကားပြောသူပြောကစားသူကစားအချို့ရက်သူများကတော့အရှိမရင်နွေးအိုးကြိုးလို့နေပါတယ်။ဒီခိုင်မှာပဲခွေးနှစ်ကြီးတစ်ကောင်ရဲ့ဝလုံးထိုးဟောင်တန်းများကအဆက်မပြတ်ပေါ်ထွက်လာပါတယ်။မကြာခင်မှာပဲရွာရဲ့မြောက်ပိုင်းကနေခွေးများရဲ့ဦးတန်တွေကဇက်တိုက်ဆိုသလိုပေါ်လာပြန်ပါတယ်။အရှိမရင်နွေးအိုးကြိုနေကြတဲ့ဖိုးလေးတာခင်နဲ့ရွာသားသုံးလေးယောက်ကအင်းရှိတက်တဲ့ကိုလာပြီးဟောင်နေတဲ့ခွေးနှစ်ကြီးတစ်ကောင်ကိုကြည့်ပြီးဟာဒီခွေးကလည်းဟောင်လိုက်တာမှသွားစမ်းဆိုပြီးအနီးနားကခဲတလုံးနဲ့ပေါက်ပြီးမောင်းထုတ်လိုက်ပါရင်ဒီတော့မှခွေးနှစ်ကြီးလည်းထွက်ပြေးသွားပါတော့တယ်မြာသွေးတို့ရဲ့အင်္ဂလိပ်ပေါ်မှာကစားဝိုင်းကလေးကသုံးခုသာရှိပါတယ်လှခင်တို့လူငယ်တစုကစားနေတဲ့ဝိုင်းကစတင်ပြီးအောင်မလေးဗျာလုံးကြပါဦးအောင်နေဆိုပြီးတော့လှခင်တယောက်ကောက်ကငင်ကအော်ရင်လူလိမ့်လို့နေပါ रे လောက်ကြပါအောင်ဟေ့ထားမီးတို့မဲကြွေတို့လာကြစမ်းအိမ်ထဲကပြုတ်စီဘူးကိုယူခဲ့ကြစမ်းလို့အဖွားတယောက်ကအော်လိုက်ပါ रे လာခင်ကတော့အမလီမခံနိုင်တော့ဘူးဗျာတေးရပါတော့မယ်ဆေးရုံကိုပို့ပေးကြပါဆေးရုံကိုပို့ပေးပါဆိုပြီးအော်ဖေညင်းညူတဲ့အတန်ကအဆက်မပြတ်ပေါ်ထွက်လာပါ रे မကြခင်မှာပဲထုံးကြော်ဝေတိုးညှက်စီနဲ့အောင်မောင်းတို့တယောက်ပြီးတယောက်လူလိန်ကအော်ဟစ်ပါ रे ဟဲ့ဘာရီများဖြစ်ကြတာလဲလို့အဖွားဟိုကပြောပါ रे ဂျန်တဲ့လူတွေအားလုံးကလည်းအမလီလေးအောင့်လိုက်တာဗျာသိရပါတော့မယ်ဆေးရုံကိုပို့ပေးကြပါဆိုပြီးအမျိုးမျိုးအော်ဟစ်နေပါ रे ဒီတော့ဘေးနားကလူတွေကလည်းဒီကလေးတွေကဘာများစားမိကြတယ်လဲမသိဘူးလို့ပြောပါ रे အော်တဲ့သူကအော်အန်တဲ့သူကအန်နဲ့တချို့ကလည်းဝမ်းနေသွားနေကြပါ रे ကဲကဲဒီတိုင်းကြည့်နေလို့တော့မဖြစ်တော့ဘူးသိန်းဆောင်ကြီးမင်းရဲ့လဲကိုပြင်တော့ဆေးရုံကိုသွားမယ်ဆိုပြီးဖိုးလေးတာခင်ရဲ့စကားဆုံးတော့သိန်းဆောင်လည်းလဲကိုအမြန်သွားတက်ပြီးမြို့နယ်ဆေးရုံကလေးရှိတဲ့တမိုင်တတာခရီးကိုရွာလူကြီးများနဲ့တွားရောက်ကြပါတယ်ဆေးရုံကိုရောက်လို့ဆရာဝန်တွေကယောဂရှာဖွေကြည့်တဲ့အခါမှာတော့ထူးထူးခြားခြားမတွေ့ရပါဘူးဟဲ့မခင်ဒီကလေးတွေရဲ့အဖြစ်ကရိုးမှရိုးရဲလားမသိဘူးဆိုတော့အကြီးလေးများညို့ရဲ့ကောက်ချက်ချတဲ့စကားတန်ကိုကြားသိရပါတယ်နောက်ဆုံးတော့လေဆေးရုံမှာတရက်ခန့်နေခဲ့ကြပြီးပြန်ဆင်းလာခဲ့ပါတယ်ဒီလိုမျိုးဖြစ်ပျက်တဲ့တဲ့ရင်ကမကြီးပင်ရန်ရွာကလေးတွေကိုနောက်တနေ့မှာတော့တမဟုတ်ချင်းပြန့်နှံ့သွားပါတယ်ဟဲ့ညာတော့ကမြာသူတို့ရဲ့အိမ်မှာလှခင်တို့လူစုအောင့်တဲ့သူကအောင့်အန်းတဲ့သူကအန်းနဲ့တချို့လဲဝမ်းနေလျှော့လို့ညာရင်းချင်းဆေးရုံပို့ရတယ်တဲ့အေးညာတော့က12နှစ်ကြီးကျော်လောက်မှာရွာမြောက်ပိုင်းခရီးပင်ကိုတုတ်တန်လေးဘက်ကနေခွေးနှစ်ကြီးတစ်ကောင်ရောက်လာပြီးတော့မြာသွေးတို့ရဲ့အိမ်ရှိကနေဝလုံးထိုးဟောင်းနေတဲ့ဒီနောက်မချခင်မှာဖြစ်တော့တာပဲတဲ့ဒီလိုမျိုးဟိုနာတို့တို့ဒီနာတို့တို့ဟိုအကြောင်းဒီအကြောင်းစတဲ့အကြောင်းတွေနဲ့မြာသွေးတို့ရဲ့အိမ်မှာညာကဖြစ်ပျက်ခဲ့တဲ့အကြောင်းအရာလေးတွေကလူတိုင်းရဲ့ပါးစပ်ပြားဆိုသလိုရှိလို့နေခဲ့ပါတယ်ကာယကံရှင်များဖြစ်ကြတဲ့လှခင်ထုံးကျော်ညှက်စီနဲ့ပေတိုးအောင်မောင်းတို့ကတော့တယောက်ကိုတယောက်ကြည့်ပြီးကြောချမ်းကျင်စရာဖြစ်လာပါတယ်။ကာယကရှင်အသီးသီးရဲ့မိဘများနားကိုလည်းအဲ့ဒီတရင်ကတမဟုတ်ချင်းပြန့်နှံ့သွားပါတယ်။ဒါကြောင့်မို့လို့မိဘတွေကဟဲ့သားမင်းတို့ဟိုနေ့ကမြာသွေးရဲ့ဇာပနာကိုအသွားမှာဘာရီအပြောင်ပြက်လုပ်ခဲ့ကြတယ်လဲလို့မိပါတယ်။ဒီတော့ထွန်ကျော်ကလည်းဘာမှမလုပ်ခဲ့ပါဘူးအမေရဲ့ဘာများဖြစ်လို့လဲလို့အထိတ်တလန့်နဲ့ဖြေလိုက်ပါတယ်။ဒီတော့သူ့ရဲ့မိခင်ကအေးမလုပ်ခဲ့ဘူးဆိုရင်လေမင်းတို့တငယ်ချင်းတစုတနေ့ညကဖြစ်ပြပုံကတော့အတော်လေးကိုအံ့ဩစရာပဲတယောက်တည်းဖြစ်တာလည်းမဟုတ်ပဲအကုန်လုံးတစ်ပြိုင်နက်တည်းဖြစ်နေကြတာပ
ီးတော့တစ်ချိန်ထဲမှာဖြစ်တာပဲလို့ပြောပါတယ်ဒီနောက်တော့မိခင်ဖြစ်တဲ့သူကအတန်ငယ်စဉ်းစားဟန်ပြုလိုက်ပြီးအမေရဲ့အထင်တော့မင်းတို့ရဲ့ဖြစ်ပျက်ပုံကမယိုးသားဘူးထင်တယ်အမားတခုခုတော့ရှိနေပြီထင်တယ်လို့ဆိုပြီးခင်ပွန်းဖြစ်တဲ့သူကိုလာထွန်းဘက်ကိုလှည့်ကားကိုလာထွန်းရေကျုပ်ရဲ့သားကိုသင်္ကန်းလေးစီးပေးခြင်းနဲ့လို့ပြောလိုက်ပါတယ်ဒီနောက်မှာတော့အချင်းယုံပြီးသူတို့မိသားစုအရင်နေ့မနက်မှာပဲရွာဦးကျောင်းစီရတော့ဥတော်ပိတာထံမှာသင်္ကန်းဝယ်ပေးလိုက်ပါတယ်စံချတရားနာစတဲ့ကိစ္စတွေကမှောင်ရင်ဖြိုးပြရှိတော့မှပြီးဆုံးသွားပါတယ်ဒီနောက်မှာတော့ထုံးကျော်ရဲ့မိသားစုများကလည်းရွာဦးကျောင်းကလေးကနေပြန်လည်ထွက်ခွာသွားပါတယ်ထုံးကျော်လည်းသင်္ကန်းစီးပြီးတော့ရဟန်းပြုတ်လိုက်ပေမဲ့မျက်နာကတော့မရှင်ပြပါဘူးตาရတဲ့အသွင်မရှိပါဘူးတစသင်းရုပ်လာတဲ့ညတစ်ခုရဲ့အမောင်တို့ကိုသာကြည့်ရင်အရာတစ်ခုခုကိုစိုးရုံထိတ်လန့်လို့နေပါတယ်ညရှင်နာကြီးထိုးကပ်မှာတော့ရွာဦးကျောင်းကတန်ဃာတော်များအားလုံးဖျားရှိခိုးဝတ်ပြုကြပြီးတော့တရားထိုင်ကြကာည9နာရီခန့်မှာအိတ်ဆက်ကြရပါတယ်ဆရာတော်ကြီးဦးတော်ပိတာနဲ့ဥပဇင်းအချို့ကတော့ကျောင်းဆောင်ကြီးပေါ်မှာအိတ်ဆက်ကြပြီးမဲ့လဲမနေ့ညနေကမှသင်္ကန်းစီးထားတဲ့ကိုရင်ထွန်းကျော်နဲ့ကျောင်းမှာရှိတဲ့ကိုရင်ငယ်လေးအချို့ကကပ္ပိယကြီးတူးနဲ့အတူတိမ်တခုထဲမှာအိတ်ဆက်ကြရပါတယ်မောပန်းသွားတဲ့တန်းကြောင့်၎င်းတမြန်နေတော့ကဝမ်းလျှော့ပြီးတော့စေယုံကိုတရက်ခန့်တက်ခရခြင်းကြောင့်၎င်းတမိတမောအိပ်ပျော်သွားပါတယ်ရုတ်တရက်အိမ်မောကြနေရကနေဖြက်ခနဲ့နိုးလာတဲ့အချိန်မှာတော့ကျောင်းဆောင်ကြီးဘော်ကနေအုံမောင်းတန်12ချက်ကိုကြားရပါတယ်မျက်လုံးများကလည်းပြန်အိပ်လို့မပြောတော့ပဲကျောင်းကလေးရဲ့မြောက်ဖက်စီကနေခွေးကြီးတစ်ကောင်ရဲ့စွဲငင်ဥလိုက်တဲ့အတန်တွေကိုကြားလိုက်ရပါတယ်ခွေးဦးတန်ကြီးကသူ့ရဲ့အနာကိုနီးကပ်တီထက်နီးကပ်လာတယ်လို့ထင်မိပါတယ်ဒီတစ်ခါမှာတော့သူ့ရဲ့မျက်လုံးထဲမှာခွေးကြိုက်တော့မယ်လားအသွင်တံတန်တစ်ခုကိုဝလုံးထိုးဟောင်နေတဲ့ခွေးနတ်ကြီးတစ်ကောင်ရဲ့အရေးကအထင်ရှားမြင်လိုက်ရပါတယ်သူ့ရဲ့ပိုက်ထဲမှာလည်းတယိုးတီဖြစ်လာပြီးတော့ချက်ချင်းပဲထိုးပြီးတော့အောက်မှာတော့တယ်အမလေးလောက်ကြပါဦးဗျာဘာရောက်လို့တေးရပါတော့မယ်ဆိုတော့ကိုရင်ထုံးကျော်ရဲ့အတန်ကြောင့်ကပ္ပိယကြီးနဲ့အတူအချားကိုရင်လေးများနိုးလာကြပါတယ်ကိုရင်ကိုရင်ဘာဖြစ်လို့လဲဆိုတော့ကပ္ပိယကြီးရဲ့အမေကိုအမလေးလောက်ပါအောင်ဗျာဖောက်ရောက်လို့ဆေးလေးပါလေးတိုက်ပါအောင်လို့ကိုရင်ထုံးကျော်ကပြောပါတယ်ကိုရင်တပါကျောင်းကြီးကိုသွားပြပါဆရာတော်နှိုးပြီးတော့ရှောက်တင်ပေးပါလို့ပြောပါတယ်မကြခင်မှာပဲကိုရင်လေးတပါကကျောင်းကြီးစီကိုထွက်ခွာသွားပြီးခဏကြာတဲ့အခါမှာတော့တင်ကလေးလေးကိုပြန်လာပါတယ်ဆရာတော်ကကိုရင်ထုံးကျော်ကိုကျောင်းကြီးစီကိုခေါ်ဖို့မှားလိုက်တယ်လို့ဆိုပါတယ်။ဒါကြောင့်ပဲကပ္ပိယကြီးနဲ့အတူကိုရင်သုံးလေးပါခန့်ကကိုရင်ထုံးကျော်ကိုထမ်းပြီးကျောင်းကြီးဘော်ကိုခေါ်ဆောင်ခဲ့ပါတယ်။ကိုရင်ထုံးကျော်ကိုသင်္ကန်းဝတ်ပေးတဲ့ညမှာရွာဦးကျောင်းကလေးမှာထုံးကျော်တယောက်မနေ့ညတော့ကလိုမျိုးသူ့ရဲ့ဝမ်းပိုက်ကမခံမရနိုင်အောင်လို့အောင်းပြီးဝမ်းများလျှော့ခဲ့တဲ့တဲ့ရင်ကနောက်တနေ့မှာတော့ဒုတိယအကြိမ်ဖြစ်ပေါ်ထွက်လာခဲ့ပြန်ပါတယ်။ဒီဒီချိန်မှာတော့မိဘတွေကစိုးရင်တစ်ထက်စိုးရင်လာကြပြီးမေးမြန်းရပါတော့တယ်ကာလာသားလှခင်ကိုသူ့ရဲ့မိဘတွေကဟဲ့အောင်လှခင်မင်းတို့တငယ်ချင်းတစုမြာသွေးအတုပချတဲ့နေ့ကသင်ချိုင်မှာဘာရီနောက်ခက်ပြောင်းခဲ့ကြသလဲမှန်မှန်ပြောစမ်းလို့မေးလိုက်ပါတယ်ဒီတော့မှလှခင်လဲကျွန်တော်အမှန်တိုင်းပြောပါတော့မယ်အဖေကျွန်တော်တို့ကိုမြာသွေးရဲ့အတုပကိုခရီးပင်ကုန်းတုတ်တန်ကလေးကိုလိုက်ပို့တဲ့နေ့ကတုတ်တန်တနေရာကနေဒီမင်းကလေးတယောက်ရဲ့ဓာတ်ပုံလေးတစ်ပုံကိုကောက်ယူခဲ့ပါတယ်ဒီမှာပါအဖေဆိုပြီးသူ့ရဲ့ပတ်စံအီကလေးထဲမှာထည့်ညတ်ထားတဲ့မင်းကလေးရဲ့ဓာတ်ပုံကိုထုတ်ပြပါတယ်ဒီတော့ဖခင်ဖြစ်တဲ့သူကဟာမင်းတို့အတော်ခက်တဲ့ကောင်းနေပဲကွာမလုပ်ကောင်းတာကိုလုပ်ခဲ့ကြတယ်ကြည်စမ်းကြည်စမ်းတော်သေးတာပေါ့မတေကောင်းမပြောက်ကောင်းဒါမျိုးဆိုတာကမဆရမနှောက်ရဘူးရွာကိုခိုက်တတ်တယ်ရတ်တလေးရွာတလေးဆိုတာရှိတယ်လူကြီးသူမတွေရဲ့ပြောတဲ့ဆိုတဲ့တွေကိုမင်းတို့မကြဘူးဘူးလားလို့မေးလိုက်ပါတယ်ဒီတော့လှခင်တယောက်တုံနှိပါဝေလုံနေပါတယ်သူပြုတ်လုခဲ့တဲ့အလုံးမားတစ်ခုအတွက်စိုးရင်စိတ်ကြောက်ရွံ့စိတ်များနဲ့ထိတ်လန့်နေပုံရပါတယ်ဒီနောက်မှာတော့လှခင်ကအဲ့ဒီဓာတ်ပုံလေးရဲ့ပိုင်ရှင်အမျိုးသမီးလေးကတိတ်ကိုချောမောလှပါတော့ကျွန်တော်တို့တငယ်ချင်းတစုဓာတ်ပုံလေးကိုသူကယူလိုက်ငါကယူလိုက်နဲ့တယောက်တစ်ပေါက်သားပြောမရပြောတာမျိုးတွေပြောခဲ့မိပါတယ်အဖေလို့ဝင်ခံလိုက်ပါ रे ဒီတော့ဖခင်ဖြစ်တဲ့သူကအေးကွာကြော်မကောင်းကြာမကောင်းတရွာလုံးတရက်လုံးမှာလဲအုပ်အော်တောင်းနှင်းကိုဖြစ်လို့မဖြစ်ဘူးမဖြစ်ဘူးဒီတိုင်းဆိုရင်တော့မတွေးရစရာစိုးကြိုးတွေတဆင်ပြီးတဆင်ဖြစ်လာနိုင်တယ်
ရွာလူကြီးတွေနဲ့တိုင်ပင်ပြီးဒီဓာတ်ပုံကိုလည်းတုတ်တံမှာပြန်ထားရမယ်။မင်းတို့ကောင်းနေစော်ကားမော်ကားနဲ့တာပြောမရပြောပြောဆိုမိတဲ့ဝိညာဉ်ပိုင်ရှင်မင်းကလေးကိုလည်းတောင်းပန်ရမယ်လို့အမိန်ပေးလိုက်ပါတယ်။အိမ်နေညမှာလှခင်တယောက်ဘာမှမဖြစ်ပေမဲ့လည်းအောင်မောင်းတယောက်ကတော့ထူးဆန်းလာတဲ့အိမ်မက်တစ်ခုကိုမြင်မှတ်ပါတယ်။ည7နာရီခန့်မှာသူတို့နေထိုင်တဲ့အင်္ဂလိပ်စီကိုအရက်ရှိရှိထောင်ထောင်ပေါင်းပေါင်းနဲ့လူတယောက်ဝင်လာပြီးအောင်မောင်းဒီအိမ်ထဲမှာအောင်မောင်းဆိုတဲ့လူရှိသလားလို့မေးပါတယ်။ဒီတော့အောင်မောင်းလည်းအင်ရှီတကားပေါက်လေးနားကိုထွက်လာပြီးအင်ရှီလက်မပေါ်ကိုကြည့်လိုက်တော့လူတစ်ယောက်နဲ့ခွေးနဲ့ကြီးတစ်ကောင်ကအင်ရှီမှာရက်နေပြီးဟဲ့ကောင်အောင်မောင်းဆိုတာမင်းလားလို့မေးပါတယ်။ဒါကြောင့်အောင်မောင်းကလည်းဟုတ်ပါတယ်။ကျွန်တော်ကအောင်မောင်းပါလို့အထိတ်ထိတ်လန့်လန့်နဲ့ဖြေလိုက်ပါတယ်။ဒီတော့အင်ရှီကလူကမင်းလုံခဲ့တဲ့3-4ရက်ခန့်ကခရီးပင်ကုန်းတုတ်တန်ကမင်းကလေးတယောက်ရဲ့ဓာတ်ပုံကိုယူလာပြီးတာပြောမရပြောပြောကြတဲ့လူတွေထဲမှာမင်းရောပါတယ်မဟုတ်လားလို့မေးပါတယ်။ဒီတော့အောင်မောင်းကကျွန်တော်မပါပါဘူးခမညာလို့အထိတ်ထိတ်လန့်လန့်နဲ့ပြောဆိုပါတယ်။ဒီတော့အင်းရှိကလူကဟေးအောင်မင်းကောင်ညာမနေနဲ့မင်းလဲပါတယ်။အေးမင်းတို့ကောင်းနေကြက်ကြက်တည်းဒါမင်းတို့တွေကတယောက်ယောက်ကိုတေအောင်လှုပ်ပြမယ်လို့ချိန်ဝါပြီးရွာရဲ့မြောက်ပိုင်းခရီးပင်ကုန်းတုတ်တန်လေးရှိရာဘက်ကိုလှည့်ပြီးတော့ပြန်သွားပါတယ်။အိယာကနေလမ်းပြီးတော့နိုးလာတဲ့အောင်မောင်းတယောက်သူမြင်မှတ်ခဲ့တဲ့အိမ်မက်ကိုတွေးပြီးတော့ကြောက်နေပါတယ်။ဒီနောက်မှာတော့အမေရေထပါအောင်ဆိုပြီးသူ့ရဲ့မိခင်ကိုနှုတ်ပါတယ်။ဒီတော့သူ့ရဲ့မိခင်ကလည်းဟဲ့ဘာဖြစ်လို့လဲဘာရောက်မြန်ပြီလားလို့အထိတ်တလန့်နဲ့မေးပါတယ်။ဒီတော့အောင်မောင်းကဘာရောက်လို့မဟုတ်ဘူးအမေကိုသာပြောစရာရှိလို့ဆိုပြီးသူ့ရဲ့အမေအိယာကနိုးလာတဲ့ခါမှာတော့လွန်ခဲ့တဲ့3-4ရက်ခန့်ကသူတို့ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်လေးတွေကိုအစကနေအဆုံးအထိပြောပြလိုက်ပါတယ်ဒီတော့မိခင်ဖြစ်တဲ့သူကဟိုကွယ်မင်းတို့ကလည်းမလောက်ကောင်းမလောက်အပ်တာတွေကိုလုပ်ခဲ့ကြတယ်ကြည်စမ်းကြည်စမ်းလူကြီးတွေကအခုမှသိရတယ်အချိန်မီလို့တော်သေးတာပေါ့တခုခုဖြစ်ပြီးတော့မှသာသိရင်ရင်ကျိုးရကြည့်ရဲ့မဖြစ်ဘူးမနှံ့မိုးလင်းရင်တော့ရွာကလူကြီးတွေနဲ့တိုင်ပင်ပြီးတခုခုလုံးမှဖြစ်တော့မယ်လို့ပြောပါတယ်မကြခင်မှာတော့တကောင်းရံကြက်တုံတန်တစ်ခုကရွာကလေးပေါ်ကိုဖြန့်ချက်ရင်းကြရောက်လာပါတယ်။အာယုံဦးရဲ့အစိတ်ပိုင်းတစ်ခုစီကိုဥတီရဲနဲ့နီးကပ်လာတာမို့လို့ညကလည်းအေးစိမ်ပြီးတော့ချမ်းလို့လာခဲ့ပါတယ်။အောင်မောင်းတို့သားမီးနှစ်ယောက်ကတော့အမောကိုစီနဲ့တပ်ပြင်းကိုလေးတွေစာချရင်းရွာသူရွာသားအားလုံးကတော့အိမ်မောကြရင်းနဲ့ညကအလိုမဲ့တိတ်ဆိတ်လျက်ရှိပါတယ်။ဒီကနေ့မကြီးဝရန်ရွာကလေးထိတ်ကခရီးပင်ကုန်းတုတ်တန်လေးမှာရွာလူကြီး၃-၄ယောက်ခန့်နဲ့အတူကရော့ပွဲလေးတစ်ပွဲကိုပြီးပြီးလှခင်တို့အုပ်စုတွားရောက်တောင်းပန်ကြပါရယ်ခရီးပင်ကုန်းတုတ်တန်လေးတွေကိုရောက်ပြီးဓာတ်ပုံလေးကိုကောက်ယူခဲ့တဲ့နေရာလေးမှာကရော့ပွဲလေးနဲ့ဓာတ်ပုံလေးကိုထားရင်းဖိုးလေးတာခင်ကကဲကဲပရာလောကမှာမတွေ့ရမမြင်နိုင်တဲ့ဒီဓာတ်ပုံပိုင်ရှင်မင်းကလေးကိုကျုပ်တို့ရွာမီးရွာဖလူကြီးများကလေးလေးစားစားနဲ့တောင်းပန်ပါရယ်အမိုင်းမဲကလေးတွေကိုခွင့်လို့ပေးပါမတိနားမလဲလို့နောက်ပြောင်ကြည်စေခဲ့မိတာတွေအားလုံးကိုလည်းအခုချိန်ကစားလို့ကြည်ကြည်နက်နက်ခွတ်လို့ပေးပါနောက်နောက်ကိုလည်းဒီလိုအဖြစ်မျိုးတွေမဖြစ်စေရပါဘူးကြည်နက်တယ်ခွတ်လို့တယ်ဆိုရင်တော့ကြည်နက်ကြောင်းခွတ်လို့ကြောင်းတိတိတသာပြပါလို့ရွာလူကြီးဦးတာခင်ကဒီလိုမျိုးပြောလိုက်တာနဲ့ချက်ချင်းဆိုသလိုလေများကတဟူးဟူးအော်မြည်ရင်းတုတ်တန်လေးထဲမှာရှိတဲ့တစ်ပင်တင်ကိုင်းများဘဲညာရိမ့်ရွယ်လှုပ်ရှားပြီးတမနစ်ခန့်ဇက်တိုက်လှုပ်ခတ်နေပါတယ်လာခင်တို့လူစုနဲ့ရွာလူကြီးများအားလုံးကလည်းမကြွမလွတ်တဲ့ပရာလောကမှာမိန်းကလေးကိုအမျှ၃ချိန်ပေးဝင်ရင်းနဲ့သူတို့ရဲ့မကြီးဘယံရွာကလေးစီကိုပြန်လာခဲ့ကြပါတယ်။အိနေကစပြီးတော့ညစဉ်ညတိုင်း၁၂နာရီခန့်မှာခွေးနှက်ကြီးတစ်ကောင်ကခရီးပင်ကုန်းတုတ်တန်လေးဘက်စီကနေမကြီးဘယံရွာကလေးစီကိုရောက်ရောက်လာပြီးထိုးကဟောင်းနေတတ်တယ်ဆိုတဲ့သတင်းစကားလေးများကလည်းတစတစမှိန်ဖြော့လာရင်းနဲ့နောက်ခါမှာတော့တစုံတစများတော့မကြရပဲ꿰ပြောက်လို့သွားခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှောင့်ထောင်ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနှောင့်ထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ